ဒီနေ့တကြံတွင်တန်ကြပ်ထိုးမဲ့ဖွဲ့တွေကိုစဉ်းစားတင်မို့တိုင်းဆူရညွှန်ကြားမှုတွေရှိပေမဲ့တောင်းလို့မျိုးဆက်တန်ကြပ်ဖွဲ့ကတော့စဉ်းစားမတင်မဲ့တန်ကြပ်ထိုးသွားမယ်လို့ဆိုပါတယ်ပြီးခဲ့တဲ့နေ့ကလည်းစဉ်းစားမတင်ထားလို့ဆိုပြီးစင်မောတက်ရောက်ဖြိုးရမှုတွေကိုပိတ်ပင်ခံခဲ့ရတဲ့အပြင်စုပေးတဲ့အစင်းကနေပါပဲထုတ်ခံခဲ့ရတဲ့တန်ကြပ်အသင်းမှာပြည်သူတွေတည်တည်တဲ့သတင်းစကားတွေနဲ့ရန်ကုန်မြို့တွင်းဘာတွေဖြစ်ပေါ်နေလဲဆိုတာကိုသိဖို့နှစ်တိုင်းတန်ကြပ်ထွက်ဖြစ်တယ်လို့ထောင်းတော်မျိုးဆက်တန်ကြပ်အဖွဲ့ခေါင်းဆောင်ကိုစီရလင်းကတော့အခုလိုပြောပါတယ်။ကတော့သူချိန်ညာရတာတော့စင်စာမတင်တဲ့တန်ကြပ်အသင်းတွေကိုစင်ပေါ်တက်ခွင့်မပြုဘူးလို့သူတို့ချိန်ညာရတာတော့ကျွန်တော်ကြားသိရတယ်။အဲ့အတွက်ကျွန်တော်တို့တန်ကြပ်ဖွဲ့မှာလည်းကျွန်တော်တို့တွေဟိုတိုင်ပင်ဆွေးနွေးဖြစ်တာရှိရပေါ့အဲ့တော့ကျွန်တော်တို့တွေဘယ်လိုပုံစံမျိုးနဲ့သွားကြမှာလဲပေါ့ဆိုတော့ကျွန်တော်တို့တွေဟိုစင်ပေါ်မတက်လည်းနေပါစေနေပါပြီသူတွေရှိမှာပဲကျွန်တော်တို့တွေရှက်ွက်ထဲမှာကျွန်တော်တို့လမ်းတွေပေါ်မှာကျွန်တော်တို့အိမ်နေအရှိမှာပဲကျွန်တော်တို့တွေမြေကြီးပေါ်မှာဖြာခင်းပြီးတော့တလပခင်းပြီးတော့မြေပိုင်းပုံစံတိုင်းပဲကျွန်တော်ဖြောပေးမယ်ဘယ်လိုပဲဖြစ်နေဖြစ်နေကျွန်တော်တို့တန်ကြပ်ဖြောပြီးဘောကအဓိကပါပဲအဲ့ဒီကြောင့်ကျွန်တော်စင်ပေါ်တက်ရခြင်းမတက်ရခြင်းတွေကျွန်တော်ဂီးမဆိုင်ဘူးကျွန်တော်တန်ချက်ကိုလွတ်လပ်စွာနဲ့ကျွန်တော်ရင်ထဲမှာဘာတွေရှိတယ်လဲဘာတွေခံစားရတယ်လဲကျွန်တော်အစိုးရကိုဘယ်လိုမြင်တယ်လဲကျွန်တော်လူ့ဖွဲ့စည်းကိုဘယ်လိုမြင်တယ်လဲကျွန်တော်စစ်တပ်ဘော်ကိုဘယ်လိုမြင်တယ်လဲအဲ့ဒီအမြင်တွေကျွန်တော်ပုံနှင်းတော့ကျွန်တော်တန်ချက်ထိုးသွားမှာပါဒါအပြင်ဒီနေ့ခေတ်ဖြစ်ပေါ်နေတဲ့နိုင်ငံရေးအခြေအနေတွေနဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအကြောင်းအရာတွေကိုလည်းပြည်သူ့အစီအတင်းစကားပါပေးဖို့တန်ချက်မှာထည့်သွင်းထားတယ်လို့ဆိုပါတယ်ကျွန်တော်တို့တန်ချက်ထိုးခြင်းဟာနိုင်ငံရေးကဏ္ဍမှာစစ်တပ်ဟာကိုယ့်နေရာကိုမဟုတ်ဘဲနဲ့ဝင်ရောက်ပေါင်းဝင်ဆက်ဖက်နေဆိုတော့ကျွန်တော်အများကြီးသူသိအောင်ကျွန်တော်နှစ်တိုင်းပြောခြင်းဖြစ်တဲ့လွတ်တော်ထဲမှာစစ်တပ်25ရာခိုင်နှုန်းဟာပါနေတယ်အဲ့ဒီကြောင့်ဒါဒီဒီမိုကရေစီပုံစံမကျဘူးဆိုတော့ကျွန်တော်နှစ်တိုင်းပြောပြတယ်အဲ့တော့ဖွဲ့စည်းပုံပြင်ရမယ်နောက်ဟိုအင်းကြီးကိစ္စကျွန်တော်အများနဲ့ပြောပြတယ်အဲ့အတွက်ကြောင့်လည်းဟိုဒီစစ်တပ်နဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်နှစ်တိုင်းထိုးတဲ့အတွက်တန်ချာထိုးတဲ့အတွက်ဟိုစစ်တပ်ကထောက်ခံနေသူတွေကကျွန်တော်တို့အများနဲ့ဝေဖန်တိုက်ခတ်ပြီးတော့ဒါတွေကျွန်တော်နှစ်တိုင်းကြုံရပါတယ်အဲ့အတွက်ကြောင့်လည်းကျွန်တော်တို့တွေဟိုနောက်ကိုစွန့်သွားခြင်းမရှိဘဲနဲ့ကျွန်တော်တို့အများနဲ့ပဲဖြစ်ရတဲ့ပြဿနာတွေအများကြီးရင်ဆိုင်ဖြေရှင်းပြီးတော့ကျွန်တော်တို့တန်ချက်ကိုပြီးဆုံးတဲ့အထိကျွန်တော်တို့နှစ်တိုင်းတည်ဆက်တယ်ပေါ့ဒီနှစ်လဲကျွန်တော်တို့ဘလောက်အခက်အခဲတွေပဲရှိနေပါစေကျွန်တော်တို့ဘာတွေပဲပိတ်ဆို့ထားစီနေပါစေကျွန်တော်တို့တွေအားလုံးညီညွတ်နဲ့တန်ချက်ကိုပြီးဆုံးအောင်ရှုပ်ဆိုသွားမယ်လို့ကျွန်တော်တို့ပြင်နာပါတယ်ကျောင်းတော်မျိုးဆက်တန်ချက်အဖွဲ့ဟာကျောင်းသားသမဂ္ဂဖွဲ့ဝင်ဟောင်းနေနဲ့လက်ရှိကျောင်းသားသမဂ္ဂဖွဲ့ဝင်တွေစုပေါင်းပြီးဖွဲ့စည်းထားတဲ့တန်ချက်အသင်းဖြစ်ပြီးအခုနေနဲ့ဆိုရင်တော့တန်ချက်ထွက်တာ9နှစ်ရှိပြီဖြစ်ပါတယ်ရှင်